ကျန်းကုန်မန္တလေးမြန်လမ်းမကြီးကိုလက်ရှိလေးလန်းသွားကနေရှစ်လန်းသွားလမ်းမကြီးဖြစ်တိုးချဲ့မှုကိုစတင်ကောင်းထဲပေါ်ဆောင်ရွက်နေပြီဖြစ်တယ်လို့အမြန်လမ်းစစ်ဆေးရေးအဖွဲ့ကအတွင်းရေးမှူးရဲမှူးကြီးနေဝင်းကဆွန်လ3ရက်နေ့မနက်ပိုင်းကပြောပါရယ်မြန်လမ်းရဲတပ်ဖွဲ့မှုအမြန်လမ်းမကြီးစစ်ဆေးရေးအဖွဲ့ကအတွင်းရေးမှူးရဲမှူးကြီးနေဝင်းကအမြန်လမ်းကိုရှစ်လန်းသွားဖြစ်ပြင်
င်အားထက်ပိုပြီးတိုးချဲ့သွားမယ်လို့လည်း၎င်းကဆက်လက်ပြောပါရယ်။ဒါ့အပြင်ရန်ကုန်မန္တလေးအမြင်လမ်းမကြီးပေါ်မှာလမ်းညွန်တရိပ်ပေးဆိုင်မှုတွေကိုမြန်မာဘာသာအင်္ဂလိပ်ဘာသာနှစ်မျိုးနဲ့ထပ်မံတက်ဆင်သွားမှာဖြစ်တယ်လို့သိရပါရယ်။ပြီးခဲ့တဲ့မေလ၁၂ရက်နေ့ကအဆိုပါအမြင်လမ်းမကြီးပေါ်မှာခီးသည်၁၆ဦးသေဆုံးခဲ့ပြီး၂၈ဦးတန်းရရှိခဲ့တဲ့ရာဇာမင်းခီးသည်တင်ရင်တိမ်မောက်မှုကိုစုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းစစ်ဆေးပြီးတဲ့နောက်မှာရန်ကုန်မန္တလေးအမြင်လမ်းမကြီးကိုလေးလမ်းသွားကနေရှစ်လမ်းသွားအထိတိုးချဲ့ဆောက်လုပ်မဲ့အစီအစဉ်ကိုအတည်ပြုခဲ့တာဖြစ်တယ်လို့သိရပါရယ်။